ကောဇာတကရေ1369ခုနှစ်ဒုတိယဝါဆိုလပြည့်ကျော်ရှိရခရစ်နှစ်2009ခုနှစ်ဩဂုတ်လ6ရက်တနင်္လာနေ့တပည့်တော်အနေနဲ့10မိနစ်15မိနစ်ခန့်အနည်းငယ်ပြောပြပါမယ်။ကြောင်းတောင်းစာမျိုးဝဲနှစ်တိုင်းတပည့်တော်တို့ပြာသူတဘူတွေမှာကျင်းပါတဲ့ဒီဝါဆိုဥမှာသမုတ်ဝါတွင်ကာလဝါဥကာလမှာစုပြေဝဲကျင်းပါတာရစာတင်တာနဲ့စာချတာနဲ့ဆက်ပြီးတော့တောင်မျိုးဆရာတော်ကြီးရဲ့တောင်မျိုးမဟာကနောင်ဆရာတော်ကြီးရဲ့အတူယူတတ်တဲ့အကျင့်လေးတွေဒီလိုတွေနီးနီးပြီးတော့ပုံပေါ်ရမှာဆရာတော်ကြီးရဲ့သူ့ရဲ့ကျမ်းစာတွေမှာရောသူ့ရဲ့လုံနည်းလုံထုံးဘဝတန္တရာအထုပ်ပတိတွေမှာရောကြည်တက်လို့ရှိတယ်ဒီလိုတွေအတူယူဆရာတွေအများကြီးရှိတယ်ပေါ့အတူယူဆရာအများကြီးရှိတယ်ဆိုပေမဲ့လို့ကြည်တက်လို့ရှိတယ်ပေါ့ပါဖြစ်လို့ရှိရင်တော့ဒီထဲမှာအများကြီးသင်္ကန်းစာယူကြရတယ်အတူကိုးကြရတယ်ရှောင်ကြံကြရတယ်အများကြီးပါပါတယ်ဒါကြောင့်မောထုပ်ပတိစာပေဆိုတာအကောင်းဆုံးစာပေပဲလို့အတိမတ်ပြုကြတယ်အဲ့တော့တင်းကျိုဘာသာတိကဏီတန်းမှာရေးတဲ့စာလေးကိုပြီးတော့ညံ့နေရပဲသင်္ကန်းနေလာခုစုပေဝဲမှာလူမဲ့သင်္ကန်းနေလာလူသွားတဲ့ဘုံကြီးဥပညာတိဟာပြီးဝင်လာသူနဲ့ဆက်ပြီးစကားလေးပြောကြည့်ပြီးတယ်ဒီစကားလေးရည်ရွယ်တို့တောင်မျိုးဆရာတော်ကြီးကျင့်သုံးသွားတယ်ရည်ရွယ်တို့လည်းဆက်လက်ပြီးတော့ကျင့်သုံးမယ်ဆိုရင်အများကျိုးအတွက်အင်မတန်မှအသုံးကျယနေ့မူလတန်းကျောင်းတန်းပထမတန်းတွေမှာသင်ယူပြီးတော့ရည်ရွယ်တို့ကျောင်းသင်နေတာလည်းပဲသင်ရိုးကုန်သင်နေကြတာဆိုတော့အထိုက်လျောက်အခြေခံပြေဝပါတယ်ဒီလိုသင်ရမယ်ဆိုတဲ့အကြောင်းကိုလည်းဆရာတော်ကြီးရဲ့စာရီဆရာတော်ကြီးလှုပ်သွားပုံနဲ့ဆောင်ရွက်သွားပုံဒါတွေကြည့်ပြီးတော့ဒီလိုတို့တူခိုးတဲ့ပေါ့ဒီလိုတို့အများစုနေရမြတ်စွာဘုရားဆိုရင်တပ္ပိမိတဉာဏ်ပိုင်ရှင်ရတ္တမဲ့ဉာဏ်နဲ့ဝါဒနာနဲ့လည်းဘုရားကိရိတာတွေကိုတက်ဖြတ်ပြီးတဲ့ဘုရားရှင်ဆိုပြီးတော့ကိုယ်နဲ့ရှစ်ခိုးဖို့ပဲလို့ထင်ကြတယ်ပူဇော်ဖို့ပဲလို့ထင်ကြတယ်အဲ့တော့ရှစ်ခိုးပူဇော်ဖို့အဓိကပဲလို့ဒီလိုတို့ကအများစုကထင်ကြတယ်ဒါပေမဲ့တောင်မျိုးဆရာတော်ကြီးကျတော့ဒီလိုမဟုတ်ဘူး။ကြီးညိုတဲ့အပြင်ဘာဖြစ်လဲဆိုတော့အတူယူအားကြားဖို့လို့သူကတုံတက်ပြီးတော့ကျင့်သုံးလို့ရှိတယ်။ဘာအတွက်လဲပဲကျင့်သုံးလို့ရှိလို့ဆိုရင်အတူယူအားကြားဖို့အတွက်ဘာအတွက်တော့လဲ။ပူဇော်ရှိခိုးနေရုံသာမဟုတ်ဘူး။ဘာအတွက်တော့မဟုတ်ဘူးတို့။ဘာအတွက်ရောလို့လဲ။ပြန်ပြောမယ်။တပည့်တော်တို့အများစုရှစ်ခိုးပူဇော်နေတာကဘာအတွက်တသက်တာဖြစ်တဲ့တုံးဆိုရင်ရှစ်ခိုးပူဇော်ဖို့အတွက်တသက်တာဖြစ်တဲ့ကျေကျေပြောပါဘာအတွက်မဖြစ်တဲ့ဘူးအတူယူအကြဖို့တော့မဖြစ်တဲ့ဒါပေမဲ့တောင်မျိုးဆရာတော်ကြီးကရှစ်ခိုးပူဇော်တာလဲသူများတဲ့တာနှစ်နှစ်ကာကဟုရှစ်ခိုးပူဇော်တယ်ယရဏဂုံရဲ့နေတရားကြီးရင်ဆင်ကြတို့သာသဘောပေါက်ပါဘူးနောက်ပြီးတော့အတူယူအားကြားဖို့အတွက်လည်းပဲဆရာတော်ကြီးရဲ့သူများတဲ့ပါတယ်ပေါ့ဒါတွေတို့ရောတို့ဟာဆရာကောင်းတပည့်ပြီးပြီးတက်နိုင်နေတဲ့ကြိုးစားရပါတယ်ဥပမာတစ်ခုပြောမယ်ပေါ့တောင်မျိုးဆရာတော်ကြီးပြောလေပြောတာရှိတယ်စကားသူများပြောတာလည်းဘလို့กว่าလဲဆိုသူများတွေကတခုခုမှားသွားရင်ဟိုပုထုဇဉ်ပေါ့ဒါတော့တော့ရှိမှာပဲဘလို့ပြောလေစီလဲအဲ့တော့မှားသွားရင်ပုထုဇဉ်မို့လို့ခွန်းထုတ်လိုက်ပါလို့ဒီလိုပြောလေစီဆရာတော်ကတော့ဒီလိုမဟုတ်ဘူးပုထုဇဉ်မူလို့ကိုပိုကယူဆိုင်ရပါတယ်။ဘာလဲဆိုရင်ပုထုဇဉ်ဆိုတာမှားတတ်တယ်။မှားတတ်လို့ပိုပြီးတော့တတိထားရမယ်ဆိုတာဆရာတော်ကြီးပြောလို့ပြောတာရှိတယ်။စကားလေးတွေပေါ့ဒါတဆင့်ပြီးတော့မှတ်သားပြရအောင်။နောက်တစ်ခုကဘာလဲဆိုတော့ကိုရင်လေးတွေဆိုလို့ရှိရင်လည်းပဲဆရာတော်ကဟာကိုရင်လေးတွေပဲလူဘဝကလေးပဲဒီလောက်တော့ရှိမှာပေါ့ဆရာတော်ကဘေးရအဲ့လိုပြောရင်ဆရာတော်မဟုတ်ဘူးကိုရင်ပေမဲ့လို့တဲ့ရိုးရိုးကလေးမဟုတ်ဘူးလေဖယားသားတော်ကလေးဖြစ်နေပြီတဲ့ဘာကလေးဖြစ်နေပြီလဲဖယားသားတော်ဆိုတာဖယားရဲ့အလိုတိုင်းတက်နိုင်တယ်ကစောင့်ကြည့်ရမှာရိုးရိုးကလေးမဟုတ်တော့ဒါကြောင့်မို့အနေတိုင်းပြောဆိုရစကိုရင်လေးပဲကလေးပဲဆိုပြီးဒီလိုမနေပါနဲ့တဲ့တက်နိုင်တယ်ကသူ့နီးသူ့ဟန်လေးနဲ့သူ့စွမ်းသမျှကြင့်ကြံနိုင်အောင်လူကြီးတွေကနေပြီးတော့အကျိုးအကြောင်းလေးနဲ့အနုနည်းလေးနဲ့ဆွဲခေါ်ပြီးတော့ဖယားသားတော်ဖြစ်တဲ့အတွက်ဖယားသားတော်နဲ့ပြုအောင်ကျင့်ရတယ်ဒါမျိုးလေးပဲပြောလို့ရှိတယ်ဒါတွေကတပည့်တော်လူကြီးဖြစ်လာတဲ့ပုံပုံတွေအတွက်ဒါတိတ်အရေးကြီးရတယ်
ခုလည်းပဲတင်းကျူဘာသာဒီကမှာဆရာတော်ကတပည့်ညီတိုင်းညံတော်အစွမ်းသုံးမှနဲ့ကျမ်းဥပနာမှာရှစ်ခိုးလိုက်တယ်။ကဲတပည့်ညီတိုင်းညံအစွမ်းသုံးမှအာလုံးလောက်ချီပြီးတော့ပထမလူဆွမ်းအားလေးရွတ်ကြည့်တယ်မှာတည်ရန်မှန်ကမကြံရအောင်လောက်ချီလိုက်ဒီသက်ပင်ညတဉ္ဇဉ်တော်ကြီးနဲ့ရှစ်ခိုးပူဇော်လိုက်တယ်ပေါ့ဘယ်ကျမ်းမှာတော့ဆိုရင်ရှင်ပြတို့ကိုယ်ရင်လေးတွေကစပြီးတော့ဒီကျမ်းရှိတတ်တယ်ပေါ့အဲ့မှာရှစ်ခိုးပူဇော်ပြီးတော့ဘာဆရာတော်ကမိတ်နေလဲရေးတယ်ဆိုတော့သက်ပင်ညတဉ္ဇဉ်ဆိုတာနံပါတ်1ဒေတိတ္တပံဇာနိတ္တပံပဇာနာတိဒေတိတ္တပံဒီအာတယံပေါ့အချင်းကျော်အပြင်တော့ဇာနိတ္တပံသိစေရမှန်သမျှကိုသိစွမ်းနိုင်တယ်နံပါတ်၄ဆွမ်းပါလဲဆိုရင်အဲ့တော့သင်္ခါရသင်္ခါရဆိုလို့ရှိရင်လည်းပဲစိတ်စိတ်သဘောတရားစေတသိက်စဉ်နဲ့စေတသိက်50လုံးမှာဖတ်တာကဘယ်သဘောရှိတယ်ဝေဒနာကဘယ်သဘောရှိတယ်နောက်နိဗ္ဗာန်ရုပ်သဘောတွေကိုလည်းပဲပထဝီအာဘောဘလို့သဘောရှိတယ်ဒါတွေကိုကွဲကွဲပြားပြားသိတယ်ပေါ့နောက်ဝိကာရရုပ်၅ပါးလက္ခဏာရုပ်၄ပါးအိစ္ဆဒုက္ခနတ္တဒီရုပ်တွေရဲ့ဖြစ်တာတွေတည်တာတွေပြက်တာတွေဒါတွေလည်းပဲမြတ်စွာဘုရားကွဲကွဲပြားပြားသိတယ်ဝိကာရယုတ်လက္ခဏာယုတ်နောက်ပြညက်ပြညက်ဆိုလို့ရှိရင်ဒီလိုတို့မြတ်စွာဘုရားကမပေါ်ခဲ့ဘူးဆိုရင်နတ်ဆိုတာလည်းသိချိန်မှသိတယ်ငရဲဆိုတာလည်းသိချိန်မှသိတယ်ငရဲတောင်မှဒါတင်ဆုံးငရဲဝီစီငရဲစသဖြင့်ဒါတွေသိမှမသိဖို့မလွယ်ဘူးပေါ့နာမမတ္တနာနာရယ်ဒီနာမည်ပြညက်မြောက်ကိုသိဖို့မလွယ်ဘူးပေါ့ခုမြတ်စွာဘုရားတပည့်ညီတဉ္ဇဉ်ဆွမ်းကြီးနဲ့ကြည်လိုက်တဲ့အခါမှာအမျိုးမျိုးပဲလူဆိုလို့ရှိရင်လည်းပဲအမျိုးမျိုးအလုံးတတ္တဝါတွေအလုံးပြညတ်မှန်မြောက်ကိုသိစွမ်းနိုင်တယ်ပေါ့ဒီတဲ့ခက်ခဲတဲ့နိဗ္ဗာန်တရားကိုပဲသိစမ်းတယ်ဒါကြောင့်မို့ဇာနိတ္တပံဖရာရှင်ရဲ့တပည့်ညီတဉ္ဇဉ်ဆွမ်းဟာသိစရာမှန်မြောက်ကိုအလုံးသိတယ်နံပါတ်၄ကဒေတိတ္တပံပြီးအာတယံဒေတိတ္တပံခေါ်စရာဤမျိုးစုံကိုလည်းပဲတရားဆင်ဤမျိုးမျိုးကိုလည်းပဲသိတယ်ဓမ္မစကြာဆိုရင်ဘလိုဘလိုဟောမယ်နတ္တလက္ခဏာတို့အတ္တလွန်ခဲ့တဲ့ပုဂ္ဂိုလ်ဆိုရင်ဘလိုဘလိုဟောမယ်အကျဉ်းကြိုက်တဲ့စသည်ဖြင့်ပေါ့ဒီတရားဆင်ခြင်မျိုးမျိုးကိုလည်းပဋ္ဌာန်းဆိုရင်လည်းပဋ္ဌာန်းဒီအခြေကြီးကိုမြတ်စွာဘုရားတည်ဆွမ်းနိုင်တယ်တရားဆင်ခြင်မျိုးမျိုးကိုလည်းပဲတည်ဆွမ်းနိုင်တယ်လို့ဒီလိုပဲပြောကြတယ်ပေါ့နောက်အာတယံတတ္တဝါတွေရဲ့လောဘစရိုက်ဒေါသစရိုက်ရာဂစရိုက်တဏှာစရိုက်ဗုဒ္ဓစရိုက်ဒီစရိုက်မျိုးမျိုးဘယ်တတ္တဝါကဘလိုအခြေအနေရှိတယ်ဆိုတာလည်းပဲတည်ဆွမ်းနိုင်တယ်အဲ့တော့တတ္တဝါတွေရဲ့စရိုက်ကိုသိတဲ့အတွက်ဒီပုဂ္ဂိုလ်ကတော့ကြမ်းတမ်းတယ်ဘယ်တရားဟောရမယ်စသဖြင့်ဒီပုဂ္ဂိုလ်ရဲ့စရိုက်ကိုသိလိုက်တဲ့အခါမှာဘာဖြစ်သွားတယ်ဆိုတော့ဘယ်တရားရှင်ကြီးနဲ့ဟောရမလဲအဲ့တော့အားလုံးကိုသိနေတဲ့အခါမှာတတ္တဝါစရိုက်ကိုလည်းပဲသိသွားပြီတတ္တဝါစရိုက်သိတဲ့အတွက်တရားရှင်ကြီးကိုလည်းပဲသိပြီအားလုံးကိုလည်းမြင်တော့မြတ်စွာဘုရားဟောလိုက်လို့ရှိရင်တခါတည်းရန်တခါတာတဲ့နဲ့တတ္တဝါပေါင်း 74,000 လောက်ကြီးကျွတ်တန်းဝင်သွားကြတယ်ဘယ်လောက်ကြီးကျွတ်တန်းဝင်သွားလဲ 74,000 တခါတည်းရည်တယ်များပါတယ်ဓမ္မပဒတွေကြီးလိုက်လို့ရှိရင်အဲ့တော့အများကြီးကျွတ်တန်းဝင်တာဘာညာရဲ့အစွမ်းကြောင့်လို့မေးတပည့်ညီတဲ့ညာအစွမ်းကြောင့်အဲ့တပည့်ညီတဲ့ညာကြီးရပြီတော့မြတ်စွာဘုရားအေးအေးဆေးဆေးလေးသတင်းသုံးတော်မူသလားအပူဇော်ခံသလားလို့မေးအဲ့လိုနေသလားဆိုရင်ဒါကြောင့်မို့ဉာဏ်တော်ဆွမ်းမကားဤ၃ပါးကြောင့်အလုံးစုံကြည့်တယ်နော်
ီဉာဏ်စွမ်းသုံးမှရပြီဆိုတဲ့မမြင်နဲ့မြတ်စွာဘုရားမအိပ်မနေနဲ့တတ်တော်ဆစ်ဆယ်ပြည့်တဲ့ပရိနိဗ္ဗာန်ဆံမဲ့နေ့ပရိနိဗ္ဗာန်ဆံမှာဝါဇဝါကကဆုံလာပြည့်ထားပါတော့အာရုံတဲ့အဲ့တော့ညာဦးမှာတရားတွေဟောတယ်သူပဒပရပချွတ်တယ်တံဝဇနီယသုတ်တန်တွေဟောတယ်အမျိုးမျိုးဟောပြီးမှနောက်ဆုံးပရိနိဗ္ဗာန်ဆံသွားတာအများကျိုးကိုဆောင်းနိုင်တာပါဉ္စရဲ့ဆွမ်းကြောင့်တည်းတပ်ပင်ယူတတ်တယ်ဆိုတော့ဆရာတော်အဲ့လိုရေးတယ်ပြီးတော့ဗာလဲဆိုတော့ဒီလိုပါပဲမြတ်စွာဘုရားတပ်ပင်ယူတတ်ဉာဏ်အစွမ်းသုံးပါတတဝရရဲ့စလိုက်တွေတည်တယ်တရားစင်ကြီးတွေတည်တယ်အာလုံးကိုလည်းပဲတည်တယ်တည်လိုက်တဲ့အတွက်ဟောလိုက်တဲ့အခါမှာအာလုံးတတဝရအကျိုးထူးတွေရဖို့နောက်ဆုံးနိဗ္ဗာန်ကိုမျက်မှောက်ပြုကုန်လို့ပဲတဲ့သူလည်းပဲဒီသင်္ချိုဘတ္တိကကြံရေးတဲ့အခါမှာအဲ့ဒီတပ်ပင်ယူတတ်ဉာဏ်အတူလေးရပါရစေရအောင်ညွန်ပြပေးတော်မူပါတဲ့။ဘာဖြစ်လို့လဲဆိုတော့သူစံစာရေးတော်မူရင်စံစာရေးတဲ့ပုဂ္ဂိုလ်ဟာဘယ်သူတွေစာတင်သားတွေတာကင်လိမ့်မယ်။စာတင်သားတွေအသိဉာဏ်ရှိအောင်ငါဘယ်လိုလုပ်ရပါမလဲဆိုပြီးတော့စာတင်သားတွေရဲ့စလိုက်ကိုသိအောင်ကြိုးစားရတယ်။ဘယ်သူရဲ့စလိုက်ကိုသိအောင်ကြိုးစားရလဲ။ပြီးတော့ဘယ်ကနေဘယ်စပြီးတော့စီစဉ်မယ်။ဘယ်ခန်းကိုဘယ်လိုလေးရေးလိုက်မယ်။ဒါမျက်စောပြတရားစင်စီသိတယ်လို့လေဒီအတူလေးရလို့ရှိရင်ဒီလိုဒါတွေလောက်ရတယ်ဒါကြောင့်မို့သိစရာမှန်တယ်များသိအောင်ကတော့ခုလိုပေါ့မူလာဒန်းကိုယ်လေးတွေပါဠိသေးကနန်းတိုင်းပါဠိစကားပြောနန်းတိုင်းအချက်တိုင်းဒါမျိုးတွေကြည်အောင်သင်လာရတယ်ဖရာကုံတရားကုံမြတ်တဲ့တရား၅ပါးနားတွေကြည်အောင်သင်ရတယ်စင်ကျင်းလို့ဆိုလို့ချင်းလည်းပဲကျင်းမဲ့သိခါတွေသင်နေရတယ်ဒါသိစရာတွေသိအောင်ကြိုးစားတာလို့ခေါ်တယ်ဘာကြိုးစားတာလို့ခေါ်လဲခုရှင်ပြတို့လည်းဓမ္မစရိယတန်ဘီယွန်တာတန်သိတာတွေကမကုန်နိုင်ဘူးထပ်ထပ်ပြီးတော့သိအောင်ကြိုးစားနေတာအဲ့မြတ်စွာဘုရားရဲ့ဇာနိတ္တပံသိတဲ့သိထိုက်တဲ့တရားအလုံးကိုသိတော်မူတဲ့တပ်ပင်ဉာဏ်ဉာဏ်စွမ်းရှင်မြတ်စွာဘုရားဒါကိုအတူယူပြီးတော့ဒီလိုတွေကလည်းသိတဲ့သိထိုက်တာလောကီရောလောကုတ္တရာရောတတ်နိုင်တယ်ကြိုးစားရတာဒီလိုလိုစာပေမှာတပ္ပတုတ္တမဒီယထနသတ္တပံပယောစီအတ္တပညာမှန်မြတ်ကိုသိအောင်ကြိုးစားပါသို့တော့သုံးတဲ့နေရာမှာတော့သုံးတဲ့မှာသုံးပါဒါမျိုးရှိတယ်ပေါ့တပ်ပညာမှန်တယ်များတော့အာလုံးကြိုးစားသင်ရရအာလုံးမလိုရပါလေအသုံးချတာနဲ့ဆက်ရင်တော့သုံးသင်းမှသုံးလို့ပါတယ်လို့လည်းဒါလေးကိုမြတ်စွာဘုရားလည်းတပ်ပညာတဲ့ဉာဏ်ရတော့အာလုံးသိတာပဲသိလိုက်တာမှဒီလိုလိုဒီဘေကုဏီအကြောင်းနဲ့ဆိုလို့ရှိရင်လည်းမြတ်စွာဘုရားဟောထားတာအသေးစိတ်ဟောတယ်ဘေကုအကြောင်းဆိုရင်တန်ခါတိတိခန်းဒီအသေးစိတ်ဟောထားတယ်သိပြီတော့အသေးစိတ်လူစိတ်တဲ့ဒါရီယာမသိဘဲနဲ့ပြည့်ညက်လို့ရပါမလားဒါကြောင့်ဒီလိုလိုလည်းပဲလောကီလောကိုသိအောင်လုပ်ရတယ်။သို့တော့အသုံးချမှုကတော့သုံးချသင်မှချရတယ်။မချသင်လုံးဝမချရဘူး။ဒါကြောင့်မို့ဒီလိုလိုတောင်မျိုးဆရာတော်ကြီးရဲ့ကျမ်းစာသူရေးတဲ့အခါမှာတဲ့ဒီသင်္ချိုဘတ်တတ်တဲ့ရေးတဲ့အခါမှာအာလုံးစာတင်သားတွေကျမ်းစာကြည့်ရှုမဲ့ပုဂ္ဂိုလ်ရဲ့စလိုက်ဘလို့နားလည်အောင်လုပ်မလဲဆိုပြီးတော့အဲ့ဒီသူတို့ရဲ့စလိုက်ကိုစိတ်ဝင်စားတဲ့ပြီးမှကိုကနေပြီးတော့ဘယ်ခန်းဘယ်ခန်းစာရေးမယ်ဆိုပြီးတော့ပြင်ဆင်ပြီးတော့ရေးတယ်စာတင်သားဘုရားစာချက်ဘုန်းကြီးဘုရားမှာလည်းပဲသိမြင်အောင်အာလုံးတက်သိအောင်တက်နိုင်နေတဲ့စွမ်းအားရှိတဲ့မြတ်နောက်ဆုံးဆရာတော်မျက်စိကွယ်ကနေကြည့်ကြိုးစားခဲ့တယ်ဘယ်လောက်ကြည့်ကြိုးစားခဲ့လဲအဲ့လိုကြိုးစားလိုက်တဲ့အတွက်သိတဲ့လောက်သိပြီနောက်စာအုပ်ရေးတော့မယ်ဆိုတော့အာလုံးဘလို့နားလည်ကြမယ်သူများရဲ့စလိုက်တွေကိုခြေနေကြည့်တယ်ပြည့်ကျမှဘလို့စီစဉ်မယ်ဆိုပြီးစီစဉ်မှုစီစဉ်နည်းတွေသိတယ်ဆိုတော့အဲ့ဒါတောင်မျိုးဆရာတော်ကြီးရဲ့တက်ပင်ယူတတ်ဉာဏ်ရဲ့အတူလေးကိုရခြင်းလို့သင်္ချိုဘတ္တိကကျမ်းကြီးကိုရေးတဲ့အခါမှာဒီတပ်ပင်ဉာဏ်ဉာဏ်တော်စွန်းသုံးပါးကိုရှစ်ဖို့ပူဇော်အားကျပြီးတော့စပါလို့ရေးလိုက်တာပဲ။ဘာဉာဏ်တူလေးရကြတယ်တော်ဆိုရင်အခုလည်းပဲဒီလိုလိုဒါဆရာတော်ရဲ့အသုံးသက်ချက်နော်။တပည့်တော်တွေကတပ်ပင်ဉာဏ်ဉာဏ်ပိုင်ရှင်မြတ်စွာဘုရားဆိုလို့ရှိရင်အာမြတ်စွာဘုရားဆိုတော့ကိုယ်ပွယ်ပူဇော်ဖို့ရှစ်ခိုးဖို့ဒါတော့တဲ့ဒီလိုလိုအများစုကသိတယ်။ဆရာတော်ကျတော့ဒီလိုမဟုတ်ဘူး။အဲ့ဒီလိုသိတဲ့အပြင်မှာဒါလည်းပဲငါလည်းပဲအတူလိုက်လို့ရှိရင်ဘလောက်အကျိုးများမလဲခုဆရာတော်အဲ့ဒီလိုရေးလိုက်တဲ့တင်းကျူပါတာတိကခုချင်းကြီးဒီလိုမကျင်းမကျဲကျမ်းထဲမှာတိတ်ထင်ရှားပြီးတော့ဒီလိုလည်းပဲလိုအပ်တဲ့ဟာတွေကြည့်ရတာလေဒါတွေကြည့်လိုက်တဲ့အခါမှာအကျိုးတွေများသွားတာအဲ့ဒါဆရာတော်တပ်ပင်ယူတတ်ဉာဏ်ရဲ့အတူလေးခိုးခဲ့တဲ့အတွက်ကြောင့်အကျိုးများသွားတာဘာတူခိုးခဲ့တာလဲဆိုရင်တပ်ပင်ယူတတ်ဉာဏ်ဒါကြောင့်စာသင်္ကားတွေဘာဖြစ်သွားလဲအကျိုးများသွားတာဘာဖြစ်သွားလဲဒီလိုပန်းတန်တော်မျိုးကစာရေးဆရာဆရာတော်ပန်းတန်တော်ကုမာရဆိုတာအဲ့လိုရေးတဲ့ထင်တယ်။အဲ့ဆရာတော်ရေးတဲ့ဆောင်းပါးတစ်ခုဖတ်ဘူးတဲ့။သူတဲ့
စာရေးစရာလာခဲ့လို့ဆောင်းပါးတို့ပါတို့ရေးဖို့ရတော့ပေါ့လေကြားနေတောင်းလို့စာရေးစရာမရှိဘူးဆိုရင်တင်းကျုပ်ပါတာတီကာနဲ့တပြေကံပရိကြီးနေတရတဲ့ကောက်ဖတ်လိုက်စာရေးစရာတွေ့တော့တာပဲဘယ်စာအုပ်နဲ့ဘယ်စာအုပ်တောင်းလို့စရာတော့ရဘယ်စာအုပ်တော့စဉ်တပြေကံစရာတော့ရပရိကြီးနေတရတဲ့ဘာစာအုပ်လဲဒီစာအုပ်တို့ကိုကြည့်လိုက်ဘာတွေ့သွားလဲတပိတော့ပွားမယ်မထင်ပါဘူးလွန်ခဲ့တဲ့နှစ်ပေါင်း10နှစ်လောက်ကအဲဆောင်းမတဘုတ်ဖတ်ဘူးအဲ့ဆရာတော်ရေးတယ်10နှစ်လောက်ရှိပြီလားလည်းမသိဘူးပေါ့ဗျာသူရေးတယ်သူတဲ့အဲ့ဒီလိုပဲဆောင်းမတွေပါတယ်ရေးစရာရှားသွားတယ်စဉ်းစားမရောက်ဘူးဒီစာအုပ်တွေကောက်ကြည့်လိုက်ဆောင်းမတွေကထွက်လာတော့တာပဲအဲ့တော့အများကျိုးအတွက်ဒီတင်းကျုပ်ပါတိကဆောင်းတာဟာဆရာတော်ကဘာညာမျိုးအတူယူအားကြားတယ်လို့အဲ့တော့တပည့်တော်ကအဲ့ဒီနေလေးကိုကျင့်သုံးလို့ရတယ်တူခိုးရတယ်တပည့်တော်ကတခါပြန်ပြီးတော့ကျင့်သုံးလိုက်တပည့်တော်ကစာရေးတာမဟုတ်ဘူးစာလည်းပဲတချို့ဆောင်းပါးတွေရေးနေကြတာစာလည်းပဲချနေကြတာအဲ့တော့စာချဘုံကြီးကောင်းတစ်ပါးဖြစ်ချင်တယ်ဆိုလို့ရှိရင်ကျမ်းစာတွေသင်တဲ့အခါမှာခုမူလတန်းကိုယ်ဝင်လေးတွေသင်တဲ့ဟာပါဠိသိက္ခာနဲ့တိုင်းဟာဘဏ္ဍတိုင်းတော့ကျက်ရင်အောက်မှတ်ရပါပြီကွာပါဠိသိက္ခာလည်းပဲဘယ်ခန်းလေး point ဖန်းလို့လိုက်ရင်အောက်မှတ်ရပါပြီဆိုရင်ဒါတပည့်ညဉ့်ညံအတူခိုးရရောက်တယ်လားဘုံလက်လာပါဘူးမှတ်တာလားဆိုရင်အောင်ခြင်းနေတယ်ထင်ရှားတာလားစာကောင်အောင်မှမတင်ချင်တာအဲ့တော့ဒီနည်းမျိုးကိုတပည့်တို့ကြောင်းတိုင်းမလုပ်ပါနဲ့အဲ့တော့တင်တဲ့ချိန်ကမှလည်းပိုက်စိတ်တိုက်တယ်မှာတရားတင်လို့ရှိရင်လည်းပဲတပည့်တို့ပထမတန်းဆိုလို့ရှိရင်တန်တိနံအာချက်ကာရကဂိတ်အကုန်လုံးပိုက်စိတ်တိုက်ဒါကြောင့်မို့တခါတည်းရန်စာမျိုးဝဲတွေတပည့်တို့နောက်ကျတယ်ရဲမှန်မှန်လားတခါတည်းရန်စာနည်းနည်းလေးနောက်ကျနေတယ်ဆိုရင်နောက်ဆုံးသေးတာအဲ့ကုံတင်ကုံထိုက်တာကုံမှဖြည့်စီခြင်းလို့ဒီပြောလုတ်ပေးတာပါဒါဆရာတော်ကညကြတာမကြောက်ပါဘူးဆိုရင်ရှင်ပြားတို့လည်းအဲ့တိုင်လုတ်ပါဒါကြောင့်မို့ကိုယ့်ရဲ့ပြဋ္ဌာန်းစာစာချာတန်းဆိုရင်လည်းဒီလိုအနည်းဆုံးပထမပါရာဇိကပါရာဇိကံအထဒရာပထမကုံမှဒီတော့ကျန်ဆွဲစေခြင်းတိလက်ခံဆိုလို့ရှိရင်လည်းပါဠိတော်အကုန်လုံးပေါက်ပေါက်ပြီးတော့ထာဂရာဇာရေးဖြစ်ခြင်းကုဋ္ဌထန္တာတုတ်အနည်းဆုံး၅တုတ်လောက်တဝက်ကျော်ကျော်လောက်ဒီပေါက်မှကျန်ဆွဲစေခြင်းတာပါဒါတပည့်တော်ရဲ့စေတနာဒါတွေအားပြုလို့ဘာနဲ့သွားတူတယ်လဲဆိုတော့ဆရာတော်ကြီးရဲ့အလိုတော်သွားကြတယ်ဘုသူ့ရဲ့အလိုတော်ကြတယ်ဆရာတော်ကြီးကဘာလဲဆိုတော့တပည့်ညတ်ဉာဏ်တော်ကိုအားကြတယ်အတူလေးကြခြင်းလဲဆိုတော့ဇာနိတက်ပြန်ဆရာတော်ကတော့မြတ်စွာဘုရားပြောတာတော့သိစေရန်မှန်တယ်များအာလုံးသိတယ်ဒီလိုတော့သိသင့်သိထိုက်တာမှန်တယ်များအာလုံးသိအောင်လုပ်အောင်ပါတယ်လို့ဆိုရင်အဲ့တော့ပါရာဇိကံဖြစ်တယ်ဆိုရင်ပါရာဇိကံနဲ့ဆိုင်တဲ့ဟာလေးသွားပြီးတော့မှတ်စုလေးနဲ့သွားပြီးတော့နည်းနည်းလေးပွင့်ပွင့်ပြီးတော့မအောင်ခြင်းမာနဲ့ဒီလိုအဲ့ဒါလေးတွေကြောင်းမှထူပြောခြင်းပါဒါကြောင့်ပါရာဇိကံမှာတပြီးတော့ကြော်မှဆိုလို့ကိုယ်တိုင်ချပြီးတော့ပိုက်စိတ်တိုက်သွားတယ်ဒီကျန်းကြည်သွားရင်နောက်ကျန်းကြည်ရင်နေတရလောက်ရတယ်လွယ်သွားတာလေဒါရွေးလို့ကြောင်းကြီးစနစ်ကိုစာချုပ်ဘုံကြီးရှားပါနေတဲ့အချိန်ပြီးတော့တည်ထွင်လိုက်တဲ့သဘောဖြစ်သွားတာဒါကြောင့်မို့ရှင်ဖျားတို့လည်းပဲဆိုင်ရဆိုင်ရကျန်းစာတွေကိုအာလုံးတည်တင်တည်ထိုက်တာကိုကြော်လွှားပြရမလားပိုက်စိတ်တိုက်လုပ်ရမလားဆိုရင်အဲ့လိုလုပ်ပြီဆိုလို့ရှိရင်တပ်ပင်ကဉာဏ်ပထမစွန့်ရည်ပြည့်စုံသွားတာပဲအဲ့ပထမစွန့်ရည်ဆိုကြည့်လိုက်တည်ရန်မံကမကြံရအောင်အဲ့တော့စာတင်တဲ့အခါမှာဆရာတော်ကြီးသူ့ယူအားကြတယ်ဆိုတပည့်တော်တို့လည်းပဲငါတည်တင်တည်ထိုက်တာအလုံးသိအောင်လုပ်မယ်ဆိုတဲ့စိတ်နဲ့သင်ရမယ်အလုံးသဘောပေါက်ပါတယ်နော်ကိုယ့်ရဲ့တပည့်တွေကိုစာချတဲ့အခါမှာလည်းဟာဗာလေးရဲ့မေခွန်ကောင်းတယ်ဘလို့ point ဖန်လုပ်လိုက်လို့ပြောတဲ့လားမပြောတဲ့လားဘယ်တော့မှမပြောပါနဲ့နော်သူကသူဓာရီကလူလူတက်သွားမဲ့ကိစ္စတွေခုဗမာပြည်မှာဆယ်တန်းစာမျိုးပဲဆိုရင်ဖြေကဏ္ဍဆိုရင်ဗာရီများရီနဲ့စပေါ်တွေဘာတွေနဲ့အကုန်လိုက်နေကြတာတိတ်ပြီးတော့နိုင်ငံအတွက်ဝန်းနေစရာကောင်းတည်စီရမင်းမြတ်ပြီးအောင်လုပ်မယ်ဆိုတဲ့စိတ်တည်းနဲ့မလုပ်ဘဲနဲ့အောင်းအောင်းဘုံတူးရအောင်ဆိုတဲ့စိတ်ကလေးမွေးနေတယ်များတော့တပြည့်တို့နိုင်ငံလည်းမတိုးတက်ပါဘူးသာသနာလည်းမတိုးတက်ပါဘူးနောက်ဒုတိယချက်ကတရားရှင်ကြီးဆိုတော့ရှင်ပြားတို့စာချဘုံကြီးတွေနဲ့ဆိုင်သွားပြီဘသူတွေနဲ့ဆိုင်သွားတယ်စာချဘုံကြီးကောင်းဖြစ်ချင်လို့ချင်းဒီစာချမယ်ဆိုရင်ကိုယ့်အကူကြိုတင်ပြီးတော့ဒီဟာဘလို့ပြောလိုက်ရင်သူတို့နားလည်မလဲသူတို့ထဲမှာညံကောင်းတဲ့လူကဘလောက်ရှိတယ်လဲဆိုတာတတိယဆွမ်းအားမြတ်စွာဘုရားတရားဟောတော့မှာတပည့်ညတ်ညံဆွမ်းရလို့ချင်းတတ္တဝါတွေရဲ့စရိုက်သိတယ်ငါထဲမှာစာလိုက်နေတဲ့ပုဂ္ဂိုလ်တွေဟာအခြေခံဘလောက်ရှိတယ်ကြိုးစားမှုဘလောက်ရှိတယ်သူတို့နားလည်အောင်ငါဘလို့ပြောမလဲဘာစပြောရင်ဆိုရင်ဒါဒုတိယဆွမ်းအားဖြစ်သွားတာ
အဲ့တော့တပည့်တော်တွေလည်းပဲဆရာတော်ဟာတင်းညူပါဒတိကစတဲ့ကျမ်းစာတွေရေးတဲ့အခါမှာဖြစ်ခြင်းတဲ့အခါမှာတပည့်တော်ဘာလုပ်ရမလဲဆိုရင်တည်စီရန်မှန်တယ်မြစာသင်သားဘုရားမှာကြိုးစားသိအောင်လို့စာချဘုန်းကြီးဘုရားမှာကြိုတင်သိအောင်လို့ပြီးတဲ့အခါမှာတပ်ပင်ညူတဉဏ်ဆွမ်းတဲ့ဘုရားရှင်ရဲ့စရိုက်ကြည့်ပြီးတော့တရားစင်ကြီးဆင်းတယ်လို့ပဲတောင်မျိုးဆရာတော်ကြီးဟာအားလုံးဘလို့နားလည်မလဲလို့သူများရဲ့စရိုက်ကြည့်ပြီးတော့ကျမ်းစာကြီးတောင်းဖို့စီစဉ်တယ်လို့ပဲတပည့်တော်တို့လည်းပဲဓာတုဟာဘလို့စလိုက်ရှိတယ်ဘလို့နားလည်အောင်ပြောမလဲဆိုပြီးတော့စာချတာကိုဘယ်ရစပြောရင်နားလည်မလဲဆိုပြီးတော့ကြိုးစားလို့ရှိရင်ဘာကောင်းဖြစ်နိုင်မလဲဆိုရင်စာချဘုံကြီးကောင်းဘာကောင်းဖြစ်မလဲစာချပြီဆိုရင်စာချဘုံကြီးကောင်းဖြစ်ဖို့လိုတယ်လို့တရားဟောရင်လည်းပဲလာဘတက္ကရာမငယ်ပဲနဲ့ငါဘလို့နားလည်အောင်ပြောမလဲဆိုရင်ဓမ္မပဋိကကောင်းလည်းဖြစ်သွားမှာပဲဘာကလည်းဖြစ်သွားမှာလဲဒါကြောင့်မို့လို့ဒီအခြေခံကိုယ်ရင်လေးတွေကိုစူပေးပွဲနဲ့ဆက်ပြီးတော့ဒါဒီလိုလိုအမြင်တက်ရအောင်ကလေးတွေလည်းပဲအစာဆုံးသင်ယူတဲ့စိတ်ရှိအောင်တည်တင်တည်ထိုက်တာတွေတည်အောင်တပည့်တဉဏ်ဆွမ်းကိုတုခိုးပြီးတော့ကြိုးစားဖို့ပြောလို့စာချဘုန်းကြီးတွေပြောပေးရတယ်ကိုကိုတိုင်းလည်းပဲစာချဘုန်းကြီးကောင်းဖြစ်အောင်ဝိကျေတန်းကြီးတွေစာချခြင်းရောက်လို့တွားချတာမျိုးမဖြစ်ပဲနဲ့ငါနားလည်အောင်ဘယ်လိုပြောရမလဲကြိုတင်ပြီးတော့သိအောင်လုပ်တယ်သိပြီးတော့လည်းဘယ်အစဘလို့ပြောရမလဲလို့သူတစ်ပါးအတွက်ပို့ပြီးတော့တွေးလိုက်လို့ရှိရင်ဒီလိုတော့ဟာဒါသာသနာအတွက်အင်မတန်မှရှားပါတဲ့စာချဘုန်းကြီးကိုဖြစ်သွားမှာဘလို့စာချဘုန်းကြီးကိုဖြစ်မလဲဆိုရင်ဒါကြောင့်မို့ဒီလိုလိုဒီကြောင်းတိုက်ပညာရေးကိုသင်နေဆိုတာအဲ့ဒီနည်းနဲ့ကလေးတွေကိုသင်အောင်လည်းပဲစာချဘုန်းကြီးလေးတွေကကိုယ်တိုင်လည်းပဲကလေးတွေကိုဒီစိတ်နဲ့သင်ပေးနိုင်အောင်ကြိုးစားပါကိုယ်တိုင်စာချတဲ့အတိုင်းပါလေပဲတမီးတန်ညာတော်ရဲ့တူကလေးကိုယူပြီးတော့ဆရာတော်ကြီးကျန်းစာပြုတယ်လို့တူယူပြီးတော့အမြင်သက်တွေဖွင့်ပေးပြီးတော့စာချရုံမျိုးပဲနဲ့ကလေးတွေကိုစာကြိုးစားခြင်းလောက်စာကြိုးစားတဲ့အတိုင်းပါလေပဲပိုက်စိတ်တိုက်ပြီးတော့တည်စီရန်မှန်မြတ်တည်ခြင်းစိတ်တွေရှိလောက်ပြီးတော့ကြိုးစားပြီးတော့ဒါလေးတွေပြောပြောပြီးတော့သင်နိုင်မှဆရာကောင်းဖြစ်ပါတယ်စာလေးဒါကြက်ဒါသင်လိုက်ဒါလေးကြက်လိုက်ဒီလိုအောင်လိမ့်မယ်ดาวมีไหนดาวไม่มีจ่อไล่ดีโลสนิมิ้วหาตินเสียมาหลูบ่าวตัวตู่ตัดตั้วบ่าวดาจังโมยะนี่จองต้นสามีเวสุเน้นตะเลมาอเยจี้เดอะเฉ็ดตองมิ้วเสียรออีหลูตะเป็นยุตะญานพะยาศีลอ้าจะจีนยูยงยะมากาเวเนตะแหน่นเนยะตู่โคบิโลอะมาจูส่งยั่วฉินลาอดิยั่วโดเลยเวสาฉายเนอะมาจูโกส่งยั่วเนียะซือโลอะมาจูทู้ตั้วทู้บิโลอะจูส่งไหนอ่อเอริตู่เลดิเสียรออีจ้านปิตะหลูမြတ်စွာဘုရားရှင်ဟာတပည့်ညီညာနဲ့လောကကြီးကိုကယ်တင်ခဲ့တယ်။အဲ့ဒီအတုကိုယူပြီးတော့သာသနာအာဇာနည်ယဟန်တော်များတာမန်များဖြစ်အောင်ကြိုးစားနိုင်ကြပါစေကုန်သတည်း။